Digital media ဘက်ကိုပုံမူဥတည်နေချိန်မှာနှီးပညာပိုင်းနဲ့တင်ဆက်မှုတွေကိုလေ့လာဖို့လိုအပ်နေသေးတယ်လို့မြန်မာဂျာနယ်လစ် Institute ကသတင်းပညာသင်တန်းဆရာဦးမြင့်ကျော်ကပြောပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်။လက်ရှိဖြစ်ပွားနေတဲ့ COVID-19 ကြောင့်သတင်းစာထုတ်ဝေမှုကိုရပ်နားခဲ့ရတဲ့သတင်းဌာနတချို့ရှိခဲ့သလို Digital media ဘက်ကိုကူးပြောင်းလာတဲ့သတင်းမီဒီယာတချို့လည်းရှိလာခဲ့ပါတယ်။ဒီလို digital media ဘက်ကိုကူးပြောင်းလာတဲ့အခါမှာသတင်းစာမှာတင်ဆက်ပုံနဲ့ digital media မှာတင်ဆက်ပုံကကွဲပြားတာကိုသိရှိဖို့လိုအပ်တယ်လို့ဤပညာပိုင်းတွေကိုလည်းပုံမူလေ့လာကြဖို့လိုအပ်နေတယ်လို့သတင်းပညာသင်တန်းဆရာဦးမြင့်ကျော်ကပြောပါတယ် digital မှာတင်ဆက်ပုံတွေကတော့ဟို print မှာတင်ဆက်ပုံနဲ့မတူဘူးပေါ့နော်ဟို print က content ကိုပဲ digital မှာလာတင်တာ digital media လို့ဟိုခေါ်ဖို့ဟိုမလွယ်တော့မခေါ်တဲ့နေပါတကယ် digital media ဆိုတာ digital နဲ့ line ရောညီတွေ့တဲ့တင်ဆက်မှုမျိုးနဲ့ digital ပြည်သက်ကိုဟိုဆွဲဆောင်နိုင်တဲ့ digital ပြည်သက်ကိုအတွက်အပန်းဟုတ်လားအယုံစသဖြင့် test ကိုအများကြီးမထည့်ပဲနဲ့ပေါ့နော်အဲ့လိုဟာမျိုးတွေက print ဘက်ကဒီ online platform ပေါ်ပြောင်းလာတာမှန်ပေမဲ့ digital တင်ဆက်မှုဆိုတာဟိုဒီကြားကွဲပြားရတဲ့ဆိုတဲ့ဟာမျိုးတွေလည်း media ဘက်ကဟိုပြောင်းသွားတဲ့ media တွေလေ့လာဖို့လိုတယ်လို့ထင်ပါတယ် COVID-19 ရဲ့တွန်းအားတွေကြောင့်သတင်းဌာနအများစုဟာ digital media ဘက်ကိုရောက်ရှိလာနေကြပြီးသတင်းသမားအများစုကလည်းအပြင်ထွက်ပြီးသတင်းရရှိဖို့အခွင့်အရေးနည်းပါးလာနေတာကြောင့်ဤပညာကိုအသုံးပြုပြီးသတင်းရေးသားဖော်ပြမှုတွေကိုပြုလုပ်လာကြပါတယ်။ဒီလို digital ဘက်ကိုကူးပြောင်းလာတဲ့အခါမှာသတင်းဌာနတွေဆက်လက်ရပ်တည်နိုင်ဖို့အတွက်ဝင်ငွေရရှိဖို့ကလည်းအရေးကြီးတယ်လို့ဦးမြင့်ကျော်ကဆက်လက်ပြောပါတယ်။ဟို digital မှာပတ်စံဝင်ငွေရအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ဟာအဲ့ဒါလည်းအရေးကြီးတာပေါ့နော်။ဟိုတင်ဆက်မှုဝင်ငွေရေးကြည့်တယ်လို့တစ်ဖက်မှာလည်းဟိုဝင်ငွေရဖို့အတွက် marketing မဲ့ပြောဒီကနေဝင်ငွေဘယ်လိုရအောင်ရှာမလဲဆိုတဲ့ဟာလေဒါလည်းဟိုအရေးကြီးတယ်အဲ့ဒီဟာလည်းနည်းပတ်သက်လို့လည်းဖက်မှာသတင်းပညာကျွမ်းကျင်ဖို့လိုတယ်လို့ပဲတစ်ဖက်မှာလည်းဒီ business နဲ့ပတ်သက်တဲ့ဟိုမာပြာတွေဆွဲရည်ကြီးတယ်ဟိုစသဖြင့်မီးပြာတွေအဲ့ဒါတွေရှိဖို့လိုတယ်အဲ့ဒါအကြောင်းတွေကျွမ်းကျင်ဖို့လည်းလိုတော့ပါတယ်လက်ရှိ COVID-19 ကာလအတွင်းသတင်းမီဒီယာကဏ္ဍမှာတွေ့ကြုံနေရတဲ့စိန်ခေါ်မှုတွေအခက်အခဲတွေနဲ့ပတ်သက်ပြီး online ဆွေးနွေးပွဲတစ်ခုကိုဟာဝေးမြန်မာကကျင်းပခဲ့တာဖြစ်ပါတယ်။သတင်းအချက်အလက်ရယူတဲ့ကဏ္ဍတိုးတက်လာဖို့ digital ကာလအကူအပြောင်းကိုမီဒီယာတွေအနေနဲ့ပုံမအသားကျလာစေဖို့နဲ့တိုးတက်လာတဲ့ဤပညာတွေရဲ့အရေးပါမှုကိုသိရှိကြဖို့ရည်ရွယ်ပြီးကျင်းပခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်မောင်တက်ပါ